Alo me mingla wa. Pomnyama channel ga ni pyan le chou so lai ba de. 1990 alon ni kala ri ha United atin ye aw myin song kala ri lo so ya me a chein ni be phit ba de. Li pya ji Ferguson ye lat aw ma Bakan, Rankin, Schmeichel, Greenavi, Socha asa shi de thait tan gaza thama ri ne United ha England ma da ma ka Europe athi ba empire ko chet twin nai nge ba de. Aso ba atin ko kwen ne ma u saung maung nin ge de tu de u ga do Rankin so de Ireland naingan da kwen le gaza thama de u be phit ba de.ဘောလုံးပွဲတွေကို online ကနေ smart phone နဲ့ရှိနေတဲ့ stand ကြကြလောင်းနေပါလား ဒီကမ္ဘာလုံးမှာရှိသမျှဘောလုံးပွဲမျိုးစုံနဲ့ casino ပွဲတွေကို live လိုက် ကစားခြင်းလို့စိတ်ချရတဲ့ agent ကိုလိုက်ရှာနေပါလား မြန်မာ travel seven နဲ့မိတ်ဆက်ပေးပါသည် 24 နာရီလုံးပိတ်ရမရှိစွမ်းချင်ဝန်ထမ်းတွေနဲ့ အကောင်းဆုံးငွေသွင်းဝေထုံဝန်ဆောင်မှုတွေကိုအကြိမ်အကန့်အသတ်မရှိဆောင်ရွက်ပေးနေပါတယ် ဒါကြောင့်မြန်မာ travel seven facebook page ကို like and save လောက်ထားပြီးလူကြီးမင်းတို့သိလို့သမျှကိုဖုန်းခေါ်ဆိုနိုင်သလိုဘိုင်ဘာကနေတင်ဆက်လဲပုံစံမေးမြန်းနိုင်ပါ Rankin Sore Lungali Tiaha, Nottingham Forest Athengani Descent, Tangua Goze Kune Winchinga, England Empire Athen Pire, Manchester United Gupian Shui Kebari, Achema Rankinha, Athan Nasanane Yeda Shini Debido, Tunakibian Quenle Gazadamari Jama, a Gonzon Quenle Gazadamari Riga to Upia Kebari, United Gu Yao Chemabe, Athene to Tanjage Bido, Quenle Niatani Yagu, a painting Utah and Gera Piabari, Dijari Pebu Muri, a week and Jetri Apien, Athene Gazadamari Apo Ramon Murigaro, Tangua. 90ပြည့်နှစ်ဝင်းကျင်က United အသင်းကိုအောင်မြင်မှုတွေစီပေးပို့နိုင်ဖို့အတွက်အရေးပါတဲ့အကြောင်းအရာတွေဖြစ်ခဲ့ပါတယ်။ 1998 ခုနှစ်မှာအသင်းကောင်းဆောင်အဲရစ်ကန်တိုနာအနားယူသွားခဲ့ခြင်းမှာတော့ရန်ကင်းတယောက်အသင်းကောင်းဆောင်လက်ပတ်ကိုဝတ်ဆင်ခွင့်ရရှိခဲ့ပါတယ်။သူ့ယင်အသင်းမှာစီနီယာကစားသမားတွေရှိနေပေမဲ့နီးပြကြီးဖာဂူဆန်ဟာအသင်းအတွက်တရားရဟန်းနှုန်းပေးဆက်ခဲ့တဲ့အိုင်ယာလန်လူငယ်လေးကိုပဲခန့်အပ်ခဲ့တာဖြစ်ပါတယ်။ရန်ကင်းအကြောင်းကိုပြောကြပြီးဆိုရင်နောက်ထပ်မပါမဖြစ်ပါရမယ့်အကြောင်းကတော့သူ
တယ်အသင်းရဲ့ကစားသမားတွေကိုပြစ်ဒဏ်ကျူးလွန်တဲ့ပြန်ဖက်အသင်းရဲ့ကစားသမားတွေနဲ့မကြာခဏဆိုသလိုထိတိုက်တွေ့ခဲ့ပြီးအနီးကပြစ်ဒဏ်တွေကိုမကြာခဏဆိုသလိုအပြတ်ခံရတဲ့သူတို့ဖြစ်ပါတယ်အထင်ရှားဆုံးအနေနဲ့အဲ့ဒီအချိန်ကပရီးမီးယားလီးဂ်ရဲ့မဟာပြန်ဖက်အာဆင်နယ်အသင်းရဲ့ကပ္ပတိန်ပက်ထရစ်ဗီယာရာနဲ့အမြဲထိတိုက်တွေ့ခဲ့ပြီးမန်ယူနဲ့အာဆင်နယ်တွေ့ဆုံတဲ့ပွဲတိုင်းဟာပြိုင်ဆိုင်မှုအပြင်းထန်ဆုံးပွဲတွေဖြစ်ခဲ့ရပါတယ်ကစားသမားတက်တန်းတစ်လျှောက်မှာအနီးက73ကြိမ်တိတိပြတ်ခံခဲ့ရပြီးတော့အင်္ဂလန်ဘောလုံးသမိုင်းတစ်လျှောက်မှာအချိန်ရအများဆုံးအပြတ်သားခံရသူတဦးလည်းဖြစ်ခဲ့ပါတယ်ဒါဆိုရင်စီကန်းကြီးတဲ့နီးပြကြီးဖာဂူဆန်အနေနဲ့ဘာလို့ဒီလိုမျိုးမကြာခဏအနီးကပြတ်ခံရတဲ့ကစားသမားကိုအသင်းကောင်းဆောင်ဖြစ်ဘာလို့ခံရခဲ့ရတာလဲဒါကိုဖာဂူဆန်ကဒီကစားသမားရဲ့မျက်လုံးထဲမှာ United အတွက်ဆိုဘာမဆိုလုံးမယ်ဆိုတဲ့ပုံရိပ်တွေကိုအမြဲမြည်နေရလို့ပါဆိုပြီးတော့အင်တာဗျူးတစ်ခုမှဖြေကြားခဲ့ပါတယ် Ranking ဟာကြမ်းတမ်းခတ်ထန်ရုံနဲ့တော့ United တို့ရဲ့သူရဲကောင်းဖြစ်လာခဲ့တာမဟုတ်ပါဘူးတိကျတေးကြတဲ့ short throw ဖြတ်ထိုးမှုတွေတေးကြတဲ့ away kick တွေအပြင် open play ကစားကွက်တွေကနေတဆင့် goal twin ယူတတ်တဲ့ကစားသမားတယောက်ဖြစ်နေခြင်းကသူ့အတွက်တရဲနေတွေရဲ့စစ်တေတူအဖြစ်အသုံးတော်ခံဖို့အခွင့်အရေးရခဲ့တာလည်းဖြစ်ပါတယ် United အတွက် Premier League ပွဲပေါင်း326ပွဲကစားပြီး goal ပေါင်း33ဂိုးအထိသွင်းယူပေးထားနိုင်ခဲ့ပါတယ်ဒါအပြင် ranking ဟာ United မှာကစားနေခြင်းကာလအတွင်း Premier League ဖလား9ချိန်အပြင်1999ခုနှစ်မှာ Bayern Munich အသင်းကိုအနိုင်ယူပြီးတော့သမိုင်းဝင် Champions League ဖလားကိုရယူပေးထားနိုင်ခဲ့တဲ့အထိအသင်းကိုဥษาမှုပေးနိုင်ခဲ့တာပဲဖြစ်ပါတယ်။ဒါတွေမကသေးပဲ Champions League အပါအဝင်ဖလား3လုံးကိုတစ်နှစ်အတွင်းရယူနိုင်တဲ့နေရာမှာလည်းပါဝင်အသုံးတော်ခံခဲ့တာလည်းဖြစ်ပါတယ်။ဒီအချက်တွေကိုကြည့်ခြင်းအပြင် ranking ကိုအသင်းကောင်းဆောင်အဖြစ်ခန့်အပ်ခဲ့တဲ့ Ferguson ရဲ့ဆုံးဖြတ်ချက်ကမှန်တယ်ဆိုတာကိုလည်း ranking တယောက်ကသက်သေပြနိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်တွေကအသင်းရဲ့ကြံပွင့်ကစားသမားဖြစ်တဲ့ဘကန်းဟာနှလုံးရည်ပြေးွားတဲ့သူတယောက်ဆိုရင် ranking ကတော့လယုံရည်ရောနှလုံးရည်ဝပြေးွားတဲ့ကစားသမားတဦးဖြစ်ခဲ့ပါတယ်အသင်းသားတွေအပေါ်မှာအပြည့်အဝဥဆောင်နိုင်တဲ့ပုံကို Ryan Giggs ကကိန်းနဲ့အတူတူကစားနေရတဲ့အချိန်မှာဆိုရင်ကိန်းပြောမှာကတခုပါပဲအသေးခိုင်းရင်သာခတ်မယ်ဘာလို့မှအရှုံးမပေးဘူးဆိုပြီးကွင်းထဲမှာဝင်ငင်ပြောလို့ရှိတယ်လို့ပြောကြခဲ့ပူပါတယ်ဒါပေမဲ့လည်းအချိန်ကာလတခုကိုဖြတ်တန်းပြီးတဲ့နောက်မှာတော့ဒီပြ Ferguson အနေနဲ့သူ့ရဲ့လယုံတပည့် ranking နဲ့လမ်းခွဲမှုဖြစ်လာခဲ့ပါတယ်တရဲနီတို့အတွက်ဆယ်စုနှစ်တခုစားအကောင်းဆုံးပေးဆက်ခဲ့တဲ့ ranking ဟာအသက်34နှစ်အရွယ်မှာတော့သူချစ်တဲ့ Ultra 4ကနေထွက်ခွာခဲ့ပြီးတော့သူ့ရဲ့မွေးရမြီကလပ်ဆဲတရစ်အသင်းစီကိုပြောင်းရွှေ့ပြီးနောက်တစ်နှစ်အကြာမှာပဲဘောလုံးလောကကနေအနားယူခဲ့ပါတယ်။ဒါပေမဲ့သူ့ကိုချစ်တဲ့တရဲနီတွေအတွက်ကတော့သူ့ပုံရိပ်ကိုဘောလုံးကွင်းနေရဲ့နောက်ကွယ်ရုပ်တံတင်ဆက်တဲ့နေရာတွေမှာမကြာခဏဆိုသလိုတွေ့နိုင်ပါတယ်။ United နဲ့ပတ်သက်ရင်အခုချိန်ထိသူ့ရင်ထဲမှာပောက်ကွင်းအားတွေပြင်းထန်နေစေဖြစ်တဲ့ချစ်တဲ့စိတ်တွေပြည့်နေစေဆိုတာကိုသူ့ရဲ့ United နဲ့ပတ်သက်တဲ့ပွဲတွေမှာတရဲနီတို့ဂိုးသွင်းနိုင်တဲ့ခါတိုင်းအာဘာဒီယအောင်ပွဲခံတတ်ပြီးတော့တရဲနီတို့ရှုံးနေသွားရင်နာကျင်နေတဲ့သူ့ရဲ့ပုံရိပ်တွေကိုကြည့်ရင်သိနိုင်တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဘုံညမာ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုခြင်းပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။